တတောင်383ခုနှစ်ဝါဆိုလာဆို6ရက်20ရက်923ခုနှစ်ရန်ကုန်မြို့မုဂ္ဂဝိပဿနာတရားစင်နှင့်လုံငန်းစဉ်ပြည်ပွားရေးဖွဲ့တို့ကြီး၌ဘွားတွင်ကျင့်ပါအသောပရမအကျဉ်းသောဆေသခန်းဘွားကြီးဤပရမနေမှာဆရာတော်ဥစဉ်ကြာလင်္ကာသာဟောကြားအပ်သောသင်္မင်းလွန်မြောက်နိဗ္ဗာန်ရောက်ဆိုတဲ့တရားကိုမှတ်ကြရမယ်ဒီနေ့ဟောကြားပြရမယ့်တရားစီတေမင်းလွန်မြောက်နိဗ္ဗာန်ရောက်တရားတော်။ဘာတရားပါလဲ။ဒီဤတေမင်းလွန်မြောက်နိဗ္ဗာန်ရောက်တရားကိုမောဃရာဇသုတ်တံကိုအချိန်ခံထားပြီးတော့မြတ်စွာဘုရားဒေသနာထောက်တာကျေးဇူးရှင်အက္ကမပန္တိတမဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေယအတိုင်းဟောဖို့ညွန်ပြဆုံးမပေးမှဖြစ်တော့ကြောင့်အားလုံးသောတရားတော်များတွင်အနေနဲ့အာယုံတစ်ပါးစေမစွာပဲနဲ့ရိုသေးစွာနာကမှာသာကြ။အေးယနေ့ဟောကြားပြရမယ့်တရားသည်သေမင်းလွန်မြောက်နိဗ္ဗာန်ရောက်တရားကိုဟောကြားပြီပဲဆိုတော့ယောဂီများအနေနဲ့အခုလိုဆရာစကားဝင်ပြီးတရားကိုညာကြတယ်တရားကိုရှာကြတယ်တရားကိုအားထုတ်ကြတယ်ဆိုတာသေမင်းကိုလွန်မြောက်နိုင်ဖို့ပဲတရားကိုညာကြဓာတိတရားကိုအာထုတ်ကြဓာတိတခြားသာသေမင်းကိုလွန်မြောက်နိုင်ဖို့လားဒီတရားကိုညာကြမှသာလေတရားကိုရှင်းပြန်ကြိုးစားပေါ်မြတ်ချက်ပါသာလေသေမင်းကိုလွန်မြောက်နိုင်ပါလေတဲ့တရားကိုမညာကြဘဲနဲ့တရားကိုအာမထုတ်ဘဲနဲ့လောကဒေါသဓာယီသမီးစီဝိုင်းယာယီဝါယီယောဂီအရေးကြီးတဲ့အခြေကုန်နေကြမှာဆိုရင်သေမင်းကိုလွန်မြောက်နိုင်ပါမလားဤဘာကြောင့်လဲဆိုတော့မိတို့သည်ဓမ္မတာအလျော်စွာလောကကြီးရာဓမ္မတာဒီနဲ့သက္ကိစ္စသမိကိစ္စသုကိစ္စယုကိစ္စဒီနဲ့ကြောင်းကြဝဲကြရှားကြဖူကြတဲ့အခါမှာအကုသိုလ်တရားကမကင်းနိုင်ဘူးပေါ့နော်လောကစည်းဝါးကြီးကိုရှားတဲ့အခါမှာအကုသိုလ်တရားကကင်းနိုင်ပါမလားဒီသက္ကိစ္စသမိကိစ္စသုကိစ္စယုကိစ္စယက္ကိစ္စယောကိစ္စရှားကြဖူကြတဲ့အခါမှာလောဘလည်းပါရပါနိုင်တာပဲဒေါသတရားတွေလည်းပဲမောဟတရားတွေလည်းပဲအိစ္ဆာမစ္ဆေရာတရားတွေလည်းပဲဒီစာယသမီးစီဝိုင်းလိုက်စားပြီးတော့ရောက်ကြဝယ်ကြရှားကြခွာကြတဲ့အခါမှာလောဘတိဒေါသတိမောဟတိမာနတိအိစ္ဆာမစ္ဆေရာတရားတွေပါသွားမယ်ဆိုရင်အဲ့ဒီလောဘဒေါသမောဟအိစ္ဆာမစ္ဆေတာတရားတွေကြောင့်ဘဝဒီမှာခန္ဓာ၅ပါးပြမရနိုင်ဘူးလားဒီလောဘဒေါသမောဟအစရှိတဲ့အကုသိုလ်တရားတွေကြောင့်ဘုရားမှာခန္ဓာတည်ပြရအောင်မဆိုရင်ဒီဘင်းเนี่ยမတွေ့ရပါလားတွေ့ရပါလားဒါပေတိုင်းသမီးစီဝါယီကသမီးနိုင်ငံရောက်ကြောင်းအလုပ်ပဲလို့မှတ်ရမယ်နော်တိုင်းသမီးစီဝါယီကတခြားသာသမီးနိုင်ငံရောက်ကြောင်းအလုပ်လားတရားကိုရှားကြတယ်တရားကိုရှားကြတယ်တရားကိုအထုတ်ကြတယ်ဆိုရကတခြားသာသမီးနိုင်ငံမှာလွတ်ကြောင်းအလုပ်လားဒါပဲသေမင်းနိုင်ငံမှာတို့ချင်ပါတယ်ဖေဟာဝေချင်းကြချင်းသေချင်းပါလူကင်းချင်ပါတယ်ဖေဟာသေမင်းမရှိရနိဗ္ဗာန်ကိုလူချင်းရသေးပါတယ်ဖေဟာဆိုရင်ဒါနသီလသမထရှိခံထားပြီးတော့တရားကိုကျူးစားပြီးနာကြရမယ်တရားကိုကျူးစားပြီးတော့အထုတ်ကြရမယ်ဒေဌာနသီလသမထကိုရှိခံထားပြီးတော့သစ္စာတရားကိုနာကမသားကြမယ်သစ္စာလုံးဝိပဿနာလောက်ကိုကြည်ကြံကြိုးကိုအထောက်ကြပါဆိုရင်မိတို့ရဲ့တဏ္ဍာမမဉ္ဉာဏ်ကြီးဘုညာကြီးပြစ္ဆဝိက္ခဏဉာဏ်ကြီးကြမှာဆိုရင်အဲ့ဒီမဉ္ဉာဏ်ဘုညာကတခြားဘုမာသာနိဗ္ဗာန်ဘုမာသာနိဗ္ဗာန်ရောက်သွားရင်ဘာမှလွတ်မြောက်သွားပြီဒီသေမင်းနိုင်ငံမှာလွတ်မြောက်သွားပါပြီဒါကြောင့်ကျမ်းစာမှာဣဇုတံရွေ့လျော်ခြင်းမရှိကြတော့ဣဇုတံရွေလျောခြင်းမရှိရသောဣဇံတံသုတိဥစွာသောဆုံးဟုတွင်သသောတရားကိုအထုတ်တယ်အတွင်နိဗ္ဗာန်ရောက်သွားရင်နိဗ္ဗာန်မှာရွေလျောခြင်းပြောင်းရွှေ့ခြင်းရှိသေးလားဒီတရားအထုတ်လို့မညာဘုညာရရှိပြီးတဲ့အခါမှာမညာဘုညာကပို့လို့နိဗ္ဗာန်ရောက်သွားရင်နိဗ္ဗာန်ဆိုတာရွေလျောခြင်းပြောင်းရွှေ့ခြင်းရှိရလားဣဇံတံသုတိဥစွာသောဆုံးဟုတွင်သသောနိဗ္ဗာန်ရောက်သွားရင်သုတိဆိုတဲ့အဆုံးကိုလည်းလွန်မြောက်သွားပြီ။နိဗ္ဗာန်ရောက်သွားရင်သုတိဆိုတဲ့အဆုံးကိုမလွန်မြောက်ဘူးလား။အဘိက္ခာအကြောင်းတရားတို့ဒီမပြုတ်ပြတ်တဲ့သဘောဟာလေတခြားလားနိဗ္ဗာန်လား။
ဒါပေမဲ့တရားကိုကျင့်ကြံကျိုးစွာဘုရားမြတ်အထုတ်တဲ့အတွက်နိဗ္ဗာန်ရောက်သွားရင်တခြားဘာလူမျိုးသားသာသေမိမှာလူမျိုးသားသာသေမိမှာလူမျိုးသားသာသေမိမှာလူမျိုးသားသာဩတရားကိုနာမသာလင်တရားကိုအထုမသာလင်မညာဖုညာရရွေသေမိမရှိရနိဗ္ဗာန်ကိုရောက်ကြမယ်နိဗ္ဗာန်ကိုရောက်မယ်ဆိုတော့တို့အလိုနိဗ္ဗာန်မရောက်သေးခြင်းကသာသာဘာလို့ဘုရားဒီမှာ ခန္ဓာရလိုက်၄လိုက်ခန္ဓာရလိုက်၄လိုက်ဒါပဲစိတ်နေပါလေနော်ဒါပြီးဘုံဘဝဒီမှာခန္ဓာ၅ပါးအတိတ်အတကအတကရပ်ချီးပြီးတော့ဘုရားကနာခဲ့ရသိခဲ့ကြရတယ်ဆိုတော့သူဘုံသူဝရလိုက်၄လိုက်နတ်ဘုံနတ်ဘဝရလိုက်၄လိုက်ဆိုတော့တန်တရားဘဝဒီမှာအသေးပေါင်းကိုရေလို့ရပါမလားဘဝတိုင်းဘဝတိုင်းသူ့လိုအလိုတွေပြင်မဲ့လက်တွေ့မှာခေါင်းစင်းပြီးတော့သိခဲ့ရတဲ့ဘဝကြီးပါပဲ တခါမှသေမင်းနိုင်ငံကလွတ်မြောက်ခဲ့တဲ့ဘဝရဲ့လို့မရှိခဲ့ဘူးပါဘဝတိုင်းဘဝတိုင်းမှာသေမင်းလက်တွေ့မှာခေါင်းစင်းပြီးတော့မသိခဲ့ရဘူးလားသိခဲ့ရပါပဲဒါပြအခုလို့လူဝါရောက်တဲ့အခိုက်ဘုရားမြတ်စွာဘုရားသာသနာနဲ့တွေ့ကြကြုံရတဲ့အခိုက်တစ္ဆာတရားကိုနာဂမသာနိုင်တဲ့ဘုရားဘာသာဝင်နေဖြစ်ကြတဲ့အခိုက်တည်းမှာသေမင်းနိုင်ငံမှာလွတ်မြောက်အောင်ကြိုးစားဖို့တည်းမတည်းဒါပြန်သာယ
ဒီဟာများတရားအတုဒါကဒီမင်းနိုင်ငံမှာလူကြောင်အလုံးရှင်းမလားရှင်းပါပါဒါကြပြီကောင်းပြီဥက္ခမှာကျုပ်တို့ရဲ့ဘိုးဒီဘွားဒီပြည်ကြီးဘင်းဒီအကုန်လုံးသိမစ်လက်တွင်မှာခေါင်းစင်ပြီးတော့ခြေကုန်ကြပြီကျုပ်တို့ရဲ့ဖေကြီးဖေကြီးများသောအားဖြင့်သိမစ်လက်တွင်မှာခေါင်းစင်ပြီးတော့ခြေကုန်ကြပါပြီဒါပေမဲ့ကျုပ်တို့ရဲ့ဘိုးဒီဘွားဒီပြည်ကြီးဘင်းဒီအဖေကြီးအမေကြီးဟာသိမစ်လက်တွင်မှာခေါင်းစင်ပြီးခြေကုန်ကြပြီဆိုတော့ကဲကျုပ်တို့အားလုံးလည်းပဲဒီနေ့ကြရင်ဗမာတရားမယ်သိမိလက်တွင်မှာခေါင်းစင်ပြီးတော့သိကြရမယ်သူကြီးပါပဲတခြားကြောင့်ကခန္ဓာရသလိုတာဒီခန္ဓာ၅ပါးရရှိရာချိန်ကာကာလကစပြီးမအိုခြင်းမနာခြင်းမသိခြင်းပါဟုဖះဆိုကြတော့လေဘယ်ရပါမလဲခန္ဓာ၅ပါးရတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းအမြဲနေရမှာလားသိရမှာလားစဉ်းစားကြည့်ကျုပ်တို့ရဲ့ဖိုးဒီဖွားဒီဘီဒီဘင်းဒီအဖေဒီမီဒီယာသာမင်းညာပုဂ္ဂိုလ်ဒီပါသာမင်းညာပုဂ္ဂိုလ်เนาะအဲဘုံတော်အနန္တကံတော်အနန္တညံတော်အနန္တစကြာဝဠာကဘာမီမှုဖြတ်မြတ်ကျိုးများသို့တော်အနန္တနဲ့ပြည့်စုံတဲ့ဘုရားရှင်များဒီနောက်ဆုံးလက်နေပါစံပြီးတော့ကဲသေဘွားမွန်ရဟုသာဘုရားရှင်ကိုယ်တိုင်ဖရာဘောရောက်ရှိပြီးကြခါမှာသိမင်းနိုင်ငံမှာလွတ်မြောက်သွားပြီလို့ပြောပြီးပြောညာတော်လည်းပဲအခုတော့မှတော့ခန္ဓာငါးပါးကရှိနေတဲ့အတွက်သိမင်းနိုင်ငံကလိုက်ရအောင်ပါပဲဘုရားရှင်များဧကသာဝကမာသာဝကများသည်ဘုရားဖြစ်ဧကသာဝကမာသာဝကဖြစ်တဲ့အချိန်ကကာလကစပြီးသိမင်းနိုင်ငံမှာလွတ်မြောက်သွားပြီလို့ပြောညာတော်လည်းပဲဤဘဝမှာတော့ခန္ဓာငါးပါးမရှိဘူးလားဒါပဲဘုရားရှင်များဧကသာဝကမာသာဝကတို့လည်းပဲဤဝမှာတော့ခန္ဓာ၅ပါးရှိနေတဲ့အတွက်နောက်ဆုံးပြိဋိဘဆန်းပြီးတော့မတရားမှလားတရားမှလားတရားမှပါဘုရားဒါပဲတတ္တဝမနှမြနောက်ဆုံးအတိမာသံဆုံးကြရသာသည်တခြားသောခန္ဓာရသလိုလားဒါပဲခန္ဓာ၅ပါးရရင်ဟိုရအောင်မယ်နားရအောင်မယ်သိရအောင်မယ်ဘယ်သူမှဥနာပြင်မကင်းပါကင်းပါမလားအဲခန္ဓာငါးပါးရတဲ့ချိန်ကာလကစပြီးမသေးခြင်းတဲ့အတွက်ဒီမင်းနိုင်ငံမရောက်ခြင်းတဲ့အတွက်သမုဒ္ဒေယအနဝတ္တမှာသွားပြီးပေါ်ဟောနေကြတော့လည်းပဲအသေးကလွတ်ပါမလားလွတ်ပါပါဘုရားသမုဒ္ဒေယအနဝတ္တမှာပဲဒီမင်းလက်ထဲမှာခေါင်းစဉ်သိရမှာပါသိရမှာကြောင့်လို့အေးအမနာမနက်စသွားတော့တွေးကြည့်သူ့ပြီးပေါ်ဟောနေကြတော့လည်းအသေးကလွတ်ပါမလားလွတ်ပါပါဘုရားဘာပါသွားလဲခန္ဓာ၅ပါးပါတော့သူခန္ဓာ၅ပါးကောသေမင်းလို့မှတ်ရမယ်နော်။ဒါပေမဲ့ကျွတ်ကျွတ်ကိုစီကိုငါရရှိထားတဲ့ခန္ဓာ၅ပါးဒီတခြားသာသေမင်းကသေမင်းပါဗျာ။မြတ်စွာဘုရားကမာရသုံးပါးယူပါမာရောဝေဒနာမာရောသိညာမာရောသင်္ခါရမာရောဝိညာဏမာရောတို့မဟုတ်ခဲ့ဘူးလား။ဟုတ်ပါဘူး။ကျွတ်ကျွတ်အားလုံးရဲ့သန္တမာကြီးရဲ့ခန္ဓာ၅ပါးဒီတခြားသာသေမင်းလား။သိမင်းပါပဲတပည့်ခန္ဓာ၅ပါးရနေသေးသူရေတဏိကြရင်သိရမယ်သူကြီးပါပဲကြောက်ဤဝဤခန္ဓာမစွန့်ခင်
သူ့ဘာရာတဲ့သာသနာနဲ့တွေ့ကြကြုံကြတဲ့ခါမှာသင်္မင်းနိုင်ငံကလွတ်မြောက်အောင်ကျင့်ကြံကြိုးကိုအားထုတ်ဖို့အရေးမကြီးဘူးလားဒီတရားကိုကျင့်ကြံစူးစမ်းပွားများအားထုတ်တဲ့အတွက်ဒိဋ္ဌိဝိသိကိစ္စပြုတ်ပြီးသောတာပတိမညာဘုညာရထားတဲ့သောတာပန်များသောမှာခန္ဓာဘဝလောမသားတဲ့သင်္မင်းနိုင်ငံလုခဲ့မှာခန္ဓာဘဝအတော်တွင်မှာတော့သင်္မင်းလက်တွင်မှာခေါင်းစည်းပြီးမတရားဘူးလားဒါပေမဲ့သောတာပန်ဖြစ်ပါရဲ့သားနဲ့ဒီသင်္မင်းနိုင်ငံမှလွတ်မြောက်ပြီးနိဗ္ဗာန်ကိုမရောက်သေးတာဒီသစ္စာသာသာခံစားရှိနေသေးလို့လားဒါပေမဲ့သောတာပန်များသင်္မင်းနိုင်ငံမှလွတ်ကင်းလာသည်တခြားလားရှိကုမြောက်ဘဝကြမှာလားသောတာပတိမညာဖို့ညာနဲ့သံဃာမှာအကြဆုံးခုနှစ်ဘဝနေပြီးတဲ့အခါမှာရှိကုမြောက်ဘဝမရောက်ခင်ပါပဲခုနှစ်ဘဝနောက်ဆုံးမှာလေသောတာပန်သရကအနာဂတ်ယန္တာဖြစ်ပြီးနောက်ဆုံးနိဗ္ဗာန်ရောက်ပြီလေသေမင်းနိုင်ငံမှာမလွတ်ရဘူးလားမလွတ်ပါဘူး။ဒါပေသောတာပန်များဒီသံဃာမှာခုနကခုနဘဝခုနဘဝခုနကသေမင်းလက္ခဏာလိုက်ကြရအောင်ပါပဲ။တရားကိုကျင့်ကြံကြိုးစားပွားများအားထုတ်တဲ့အတွက်သရကံဖြစ်သွားတော့မှငါဘဝတော့သေမင်းနိုင်ငံမလိုက်ရဘူးလားမလွတ်ပါဘူး။ခန္ဓာရှိတို့ခန္ဓာရှိတို့နော်တရားအားထုတ်တဲ့အတွက်အနာဂတ်ဖြစ်သွားတော့လေသဘဝခန္ဓာငါးပါးရှိတယ်တော့မတရားဘူးသားနောက်ဆုံးရန်တာဖြစ်မှာသာလေဒီဤဝကပဲနိဗ္ဗာန်စံပြီးတဲ့အခါမှာသေမင်းမမေယာနိဗ္ဗာန်တို့ရောက်ပါလိမ့်မယ်သဘောပါလားဒါပေအိုရင်းနာကျင်သေခြင်းကင်းပြီးတော့သေမင်းမမေယာနိဗ္ဗာန်ကိုရောက်ခြင်းပါတယ်ဘုရားဆိုရင်သူတို့ဘယ်ဘုံဘယ်နည်းဘယ်ကဲ့သို့ရှုမှာပွားရပွားများရမလဲဆိုတာသိဖို့အရေးမကြီးဘူးလားဟောတို့ဒီဘဝတိုင်းဘဝတိုင်းမှာဒီဘဝရောက်လိုက်နောက်ဆုံးသေမင်းနိုင်ငံလိုက်လိုက်နောက်ဘဝရောက်လိုက်နောက်ဆုံးသေမင်းနိုင်ငံလိုက်လိုက်ဒီမဘဝရောက်လိုက်နောက်ဆုံးသေမင်းနိုင်ငံလိုက်လိုက်ရာသေမင်းနိုင်ငံလက်ခဲ့တဲ့ဘဝကြီးပါပဲအေးဘဝတိုင်းဘဝတိုင်းမှာသေမင်းနိုင်ငံလက်ခဲ့တဲ့ဘဝကြီးပဲဆိုတော့ဤဘဝဤခဏမှာသေမင်းနိုင်ငံမှမလိုက်ဖဲနဲ့သေမင်းနိုင်ငံမှရုံးကြောက်ခြင်းမကြီးဖျားဆိုရင်တို့တို့ဘယ်ဘုံဘယ်နည်းဘယ်ကဲ့သို့ရှုမှာပွားများပြရမလဲဆိုတာသိဖို့အရေးမကြီးဘူးလားဒါပြင်သေမင်းနိုင်ငံကိုမလိုက်ချင်ပါဘူးခင်ဗျာသေမင်းလက်တွင်မှာလူမြောက်ချင်ပါ၏ခင်ဗျာဆိုရင်ခါတော့ဗမောကရာဇာယဟန်ကပြတ်စောပြရသမ်းမတော်ပြီးတော့မိလျှောက်ပါလေနော်ရှင်ဗျာဒီတော်ဒီသူတော်ဒီဟိုချင်းနာခြင်းသေခြင်းကင်းတဲ့သေမင်းမရှိရနိဗ္ဗာန်ကိုလိုချင်ပါလေခင်ဗျာသေမင်းလက်တွင်မှာလူကင်းနေပါလေခင်ဗျာဘယ်ဘုံဘယ်နည်းရှုမှာပွားများပြေးရမလဲဖရာလို့မောကရာဇယဟန်ကမရှာဟုတ်လားသူရောဒီအိုမင်းကိုကြောက်နာမင်းကိုကြောက်သေမင်းကိုကြောက်ပါလေဖရာအဲ့ဒီသေမင်းလက်တွင်ပါလူပင်ခြင်းရင်သေမင်းကိုလွံ့မြောက်ခြင်းရင်ဘယ်ဘုံဘယ်နည်းဘယ်ကဲ့သို့ဘယ်လိုမျိုးရှုမှာပွားများပြေးရမလဲဖရာလို့တခြားကလျှောက်ကြလားမောကရာဇယဟန်ကလျှောက်ကြလားခိုးကမြစွာဖရာကစေတမောကရာဇာယဟာမင်းဒီသေမင်းနိုင်ငံမှာလူကိညာမကြီးဖရာဆိုရင်တုံညာတော့လောကအဝိခတုတုံညာတော့လောကအဝိခတုမောကရာဇာသဒ္ဒသတောမောကရာဇာသဒ္ဒသတောအတ္တနုဒိဋ္ဌိဥိဇာအတ္တနုဒိဋ္ဌိဥိဇာဧဝံမိစုသရောတိယဧဝံလောကအဝိခန္တာမိစုရာဇာနဗ္ဗတတိတို့ဖရာရှင်ကပြန်ပြီးမဟုတ်လားအဲ့ဒါသေမင်းနိုင်ငံမှာလူကင်းကြောင့်လူမြောက်ကြောင့်အလုတ်တရားပဲလို့မှတ်ရမယ်နော်ရှင်သာမောကရာဇယံမင်းဒီသေမင်းနိုင်ငံမှာလူကင်းညီမကြီးဖရာဆိုရင်တုံညတော်လောကအဝိခါသူတုံညတော်လောကအဝိခါသူလောကလောကကြီးကိုတုံညတော်တုံညမင်းအောင်အဝိခါသူရှုမှတ်ပေးရမယ်ဟုတ်ကဲ့လားသေမင်းနိုင်ငံမှာလူမြောက်ခြင်းလောကကြီးရဲ့ဘုံမှာဗာမရာရှုရမယ်တုံညာတော်လောကအဝိခါသူလောကလောကကြီးဟုတုံညာတော်တုံညာမင်းအောင်အဝိခါသူစိတ်စိတ်ငုံငုံညာမြင့်ရှိပါတော်ဒါပေမဲ့လောကရဲ့ဘုံမှာတုံညာမင်းရရှိရမယ်ဆိုတော့ဘယ်ဘုံဘယ်နည်းရှိမှပြရမလဲဆိုရင်တရားအခခသိတရားကြံလာအမြဲတမ်းလာတရားနေရောညီပါချိန်ကမပြအခခသိအမြဲမပြတရားသာတော်လည်းပဲရှိလာလည်းပဲဆိုစိုင်းလည်းပဲရှုအိမ်လည်းပဲစင်ညာရှောင်းရင်လည်းပဲရေဖို့ချိုးရင်လည်းပဲဒီသဒ္ဒါခါခါသိမပြတ်မလားအမှုရာတိုင်းအမှုရာတိုင်းမှာတတော်တတိဉာဏ်ပညာဥသိပြီးတော့လောကကြီးရဲ့ဘုံမှာ
မင်းတောင်ညမရချူမနိုင်မယ်ဆိုရင်ဒီမင်းနိုင်ငံမှာလူကိန်းပါလိမ့်မယ်လို့ဘုရားရှင်ကိုယ်တိုင်အာမမခံဘူးလားဒါပဲယောဂီများလည်းပဲသေမင်းနိုင်ငံမှာလူပိညာမကြီးဖျားဆိုရင်လောကကြီးရဲ့အပေါ်မှာဘယ်ပေါ်မှာလဲတုံညတော့ဘယ်လိုများရှိပါမလဲအဲရှိတဲ့အခါမှာလည်းပဲတခါတရားသာရှိပါမလားအခါခါသိလားတခါခါခါသိတဲ့တော့တရားတရားလက်ကိုင်းထား၍ဝါတတိဉာဏ်ပညာဥသိပြီးတော့အဲလောကကြီးရဲ့ဘုံမှာတုံ့ညမရရှုပါလို့ဘုရားရှင်ဆိုမှဩဝါဒပေးခဲ့တော့ကြောင့်လောကစုရကဘာလဲဆိုရင်လောကစုရပျက်စီးကြတော့ကြောင့်လောကလို့မှတ်ရပါနော်ဘုရားတစ်ပါးကမိပါတယ်ရှင်ဘုရားလောကစုတာဘာကိုဆိုပါသလဲဘုရားမိတော့ဘုရားကလောဇတိတိလောကောလောဇတိပျက်စီးကြ၏ဣတ္တဘာဆိုကြောင့်လောကပြီးလောကစုတာပျက်စီးကြတော့ကြောင့်တခြားလားလောကလားဒါပင်ပျက်စီးတတ်တဲ့သဘောတည်းတခြားလားလောကလားဒါပင်လောကကြီးရဲ့အပေါ်မှာတေတုကတုံညမြင်အောင်မရှိနိုင်ရင်ဒီလောကရလိုက်ပြက်လိုက်နာလောကရလိုက်ပြက်လိုက်ဒီမှာလောကရလိုက်ပြက်လိုက်မြဲမြံတိကျအရှိခန့်တဲ့လောကရဲ့လူရှိဦးရဲ့လားမြဲမြံတိကျအရှိခန့်တဲ့လောကရဲ့လူရှိရဲ့လားရှိပါဘူးခင်ဗျအတိတ်လောကကြီးလည်းပဲပျက်စီးခဲ့ပြီးပြီပစ္စဝါဇောကကြီးလည်းပဲပျက်စီးစေအနာဂတ်မှာဖြစ်မဲ့ဇောကကြီးလည်းပဲဒါပြင်ပျက်စီးတတ်တဲ့သဘောတည်းတခြားလားလောကလားဒါပြင်အဲ့ဒီပျက်စီးတတ်တဲ့လောကဆိုကြဘာကိုဆိုပါတယ်လူထပ်ပြီးရောက်တဲ့အခါဘုရားကစက်ကူဟာမျက်စီလေးဟာလည်းပဲလောကပဲမျက်စီရုပ်ဟာလည်းပဲအခင်းရုပ်ဟာလည်းပဲမြင်စိတ်ဟာလည်းပဲစက်ကူသံဖတ်တာလည်းပဲသက္ကုသံဖတာတောင်ဖြစ်တဲ့ဝေဒနာပညာသင်္ခါရတရားစီကလည်းပဲအဲ့ဒီလောကမှန်မြသည်မြဲမှလားပျက်စီးမှလားဒါကြောင့်မြတ်စွာဘုရားကပျက်စီးတာတော့ကြောင့်လောကလို့အဆုံးမှဩဝါဒပေးခဲ့ပါလေဒါပေမဲ့ပျက်စီးတာတော့ကြောင့်တခြားလားလောကလားဒါပေမဲ့မြတ်စွာဘုရားကဘောကရာဇာရန်ကိုမင်းဒီအဲ့ဒီလောကကြီးရဲ့ဘောမှာတဏ္ဍမြာရှိရမယ်ဆိုတော့လောကဆိုတာကဘာလဲဆိုရင်နိစ္စရလောကမရှိဘူးလားသိသနာလောကမရှိဘူးလားပိတ္တဝိဇ္ဇာလောကလူလောကနတ်လောကဘုမလောကမရှိဘူးလားတဏိခန္ဓာလောကဓာတုလောကအာယတနလောကမရှိဘူးလားအဲ့ဒီသိသနာလောကနိစ္စရလောကပိတ္တလောကေလူလောကနာလောကပြမလောကဤပစ္စဝံလောကတမနလောကဆိုကြလောကတရားစီရဲ့ဘုံမှာတုံညတော့ဘာပညာရှိပါမဲအဲ့ဒီလောကကြီးရဲ့ဘုံမှာတဏှာဖြင့်တတ္တလောကသင်္ခါရလောကဩကာသလောကပေါ်ဗျာလောကသုံးပါးမရှိဘူးလားကဲလောကသုံးပါးကိုအကျဉ်းအဖင်ပြောမယ်ဆိုရင်ဒါဆိုတတ္တလောကသင်္ခါရလောကဩကာသလောကဒါပေမဲ့လူနာပြမသတ္တဝတိကတခြားသာတတ္တလောကလားဇူတင်တတိပြမဒီနေထိုင်ရဘုံဒီဘိမှန်ဒီပြဇာတိကတခြားသာဩကာသလောကလားခန္ဓာ၅ပါးယုတ်တန်တဝကသင်္ခါရလောကလောကသုံးပါးနော်လူနာပြမသတ္တဝတိကဘာလောကရေမေတောတံသဟုတ္တယအင်းအချောင်းမြောင်ဘုံဗိမာန်ဒီကဩကာသလောကခန္ဓာငါးပါးယုံနာတစ်ပါးကအဲ့ဒီလောကသုံးပါးအပေါ်မှာတူကငါဥစ္စာမဖက်တုံညမြေအောင်ရှုမှတ်နိုင်ကြမယ်ဆိုရင်တေမင်းမမြာနေပါလို့ရောက်ပါလိမ့်မယ်လို့ဘုရားရှင်ကိုသာဆုံးမဩဝါဒမပြီးခဲ့ဟုတ်လားဒါပေမဲ့တေမင်းမမြာနေပါကိုလိုချင်ကြခြင်းပါတယ်ဘုရားဆိုရင်ဘယ်ပုံမှာရှုပါမယ်လောကပေါ်မှာတတ္တလောကသင်္ခါရလောကဩကာသလောကဒီရဲ့အပေါ်မှာတုံညတော့ဘာညာရှိရမလဲဒီမင်းကအဲ့ဒီလောကသုံးပါးရဲ့ပေါ်မှာမင်းကိုယ်တိုင်တုံညမင်းအောင်ရှိမှနိုင်ကြမှာဆိုရင်အတ္တနုဒိဋ္ဌိဥစ္စာအတ္တနုဒုအတ္တနုဒိဋ္ဌိကိုပဲပြီးတော့အတ္တနုဒိဋ္ဌိဥစ္စာအတ္တနုဒိဋ္ဌိကိုပဲနှုတ်ပြီးတော့သေးမမြာနိဗ္ဗာန်သို့ရောက်ပါလိမ့်မယ်လို့ဘုရားရှင်ကိုယ်တိုင်မဟုတ်ခဲ့ဘူးလား
မင်းကအဲ့ဒီလောကသုံးပါးပေါ်မှာမင်းသုံးညမြင်အောင်ရှုမှတ်နိုင်မယ်ဆိုရင်အတ္တနုဒေတိကိုပယ်နှံပြီးတော့သေမင်းမမြင်ရနိဗ္ဗာန်တို့ရောက်ပါလိမ့်မယ်လို့ဘုသူကအာမခံလေဒါပြန်အတ္တနုဒေတိအတ္တနုဒေတိကိုပယ်ပြီးတော့သေမင်းမမြင်ရနိဗ္ဗာန်တို့ရောက်ပါလိမ့်မယ်လို့ဘုရားရှင်ကဟောကြားသခဲ့တော့ကြောင်းအတ္တနုဒေတိကဘာလဲဆိုရင်ဝိသတိဝိတုကအတ္တအတ္တနုဒေတိနှစ်ဆယ်သောတက္ကရာဒိဋ္ဌိအဲ့ဒါအတ္တနုဒေတိကိုမှတ်ရမယ်နော်တက္ကရာဒိဋ္ဌိ20တိတခြားသာအတ္တနုဒေတိကသံဃာများကဝိသတိဝိတုကအတ္တနုဒေတိနော်တက္ကရာဒိဋ္ဌိ20တိတခြားသာအတ္တနုဒေတိကဒါပြန်အဲ့ဒီတက္ကရာဒိဋ္ဌိ20ခေါ်တဲ့ဟုတ်လားအတ္တနုဒေတိကိုတို့ဒီညာဘဝညာအပယ်ညာအပယ်ပဲနိုင်မယ်ဆိုရင်ကဲဤဘဝမှာပဲသောတာပတ္တိမညာဘုညာမရဟုတ်လားသောတာပတ္တိမညာဘုညာရသွားရင်ရှိကုမြောက်ခန္ဓာရပါဦးမလားခန္ဓာဝနောက်ဆုံးရံသာဖြီးပြီးသေမင်းမမီယနိဗ္ဗာန်တို့မရောက်နိုင်ဘူးလားဒါပြန်အိုမင်းနာမင်းသေမင်းမမီယနိဗ္ဗာန်တို့ရောက်ခြင်းပါသေးဘုရားဆိုရင်ကျုပ်ယူပဲထုတ်ရမှာကတခြားလားအတ္တနုဒိဋ္ဌိလားအတ္တနုဒေတိဆိုတာတခြားသာသက္ကာယဒိဋ္ဌိ20လားအဲ့ဒီအတ္တနုဒေတိခေါ်တဲ့သက္ကာယဒိဋ္ဌိ20ကိုပိုင်နိုင်ခြင်းပါယဘုရားဆိုပြီးလောကသုံးပါးပေါ်မှာဘယ်လိုရှိရမလဲတုံညမြင်အောင်ရှိရမလဲရှင်းမလားဟောကြားပဲဒိဋ္ဌိတဲ့အဲ့ဒီအပ္ပသက္ကာယဒိဋ္ဌိ20ရှိတယ်လို့ပြောကြဘူးလားဒါပေမဲ့သက္ကာယဒိဋ္ဌိဆိုတာကယောဂီများသက္ကာသကညာကြဘူးရတိုင်းယူပါအတ္တသောသမုပ္ပတ္တိကိုယ့်ရဲ့သဏ္ဍာန်မှာယုတ်တရားတွေပေါ်တိုင်းပေါ်တိုင်းယုတ်တရားပဲလို့မကြည့်ပဲနဲ့ဟာငါပဲငါပဲငါပဲငါဘုံကပူတယ်ငါခက်ကပူတယ်ငါရင်ကအောက်တယ်ငါခက်ကတောက်တယ်လို့ယုတ်ရဲ့ဘုံမှာငါလို့စွဲရတခြားလားတက္ကရာဒိဋ္ဌိလားယူပါယုတ်တရားကြီးကိုယူပါပူတယ်အေးတယ်လှုပ်တယ်ရွတယ်တောက်တယ်တင်းတယ်ဆုတ်တယ်ယုတ်တရားကိုအတ္တတော်ငါဟုရသမုပ္ပတ္တိရှုလိုက်တဲ့စွဲလန်လိုက်တယ်နော်ယုတ်တရားတွေပေါ်တိုင်းပေါ်တိုင်းငါပဲငါပဲငါပဲငါရဲ့အတ္တပဲလို့စွဲလန်တာကတခြားလားသက္ကာယသိတိလားအဲဒီယုတ်တရားရဲ့ပုံမှာဟုတ်လားငါပဲလို့စွဲလန်တယ်နော်ယုတ်ရှိတော့ငါပဲလို့တော့မစွဲလန်ဘူးလားယုတ်ဟာငါပဲယုတ်ရှိတော့ငါပဲငါ၌ယုတ်ပဲယုတ်နိုင်ငါပဲယုတ်ရဲ့ဘုံမှာရေးချက်ဆွဲတယ်နော်ဘူးတယ်အေးတယ်စောက်တယ်ရွတယ်တောက်တယ်တင်းတယ်စားရှိရယုတ်ကြစီပေါ်လာရင်ယုတ်ဟာငါပဲယုတ်ရှိတော့ငါပဲငါ၌ယုတ်ပဲယုတ်နိုင်ငါပဲဘယ်နှချက်လဲသို့တူပါပဲဝေဒနာပေါ်တဲ့ခါမှာလည်းပဲဝေဒနာသည်ငါပဲဝေဒနာရှိတော့ငါပဲငါ၌ဝေဒနာပဲဝေဒနာ၌ငါပဲလေးချက်မဆွဲဥသာထို့သူပါပဲတင်ညာပေါ်ပေါ်သင်္ခါရပေါ်ပေါ်ဤကဲ့သို့လေးချက်ပဲမဆွဲဥသာကဲနောက်ဆုံးသွားကိုယ့်ရဲ့သံဃာမှာတင့်မှုဆိုတဲ့ဝိညာဉ်နဲ့ခန္ဓာလေးပေါ်တိုင်းပေါ်တိုင်းဝိညာဉ်နဲ့ခန္ဓာလို့မသိပဲနဲ့ငါပဲဟုတ်လားငါရဲ့အတ္တပဲဝိညာဉ်ရှိသောငါပဲငါ၌ဝိညာဉ်ပဲဝိညာဉ်၌ငါပဲလေးချက်မဆွဲဥသာကဲလေးချက်ကဝိညာဉ်သည်ငါပဲဝိညာဉ်သည်ဝိညာဉ်ရှိသောငါပဲငါ၌ဝိညာဉ်ပဲဝိညာဉ်၌ငါပဲဒီကဲ့သို့ခန္ဓာတဘာတဘာမှာ၄ချက်၄ချက်ပြောဦးလားအေးခန္ဓာတဘာမှာ၄ချက်၄ချက်စီဆွဲတော့၄ခါလီအဲ့ဒါသက္ကာယဒိဋ္ဌိ20ပါပဲအဲ့ဒီသက္ကာဒိဋ္ဌိ20ဒီတခြားလားအတ္တနုဒိဋ္ဌိလားအဲ့ဒီအတ္တနုဒေတိရှိနေမှာဆိုရင်ဘုံဝဒီမှာခန္ဓာ၅ပါးရအောင်ပါပဲခန္ဓာ၅ပါးရရင်သေမင်းနိုင်ငံကလွတ်မြောက်ပါလားသေမင်းလက်ပြမှာကောင်းခြင်းတရားအောင်ပါလားဟောဘုံဝဒီမှာခန္ဓာ၅ပါးရရအောင်မှာဆိုရင်သေမင်းလက်ပြမှာကောင်းခြင်းတရားအောင်မှာဆိုတော့သေမင်းနိုင်ငံမှာလွတ်ခြင်းမှာလွတ်ကင်းခြင်းမှာယူဖျားဆိုရင်အတ္တနုဒေတိခေါ်တဲ့သက္ကာယဒိဋ္ဌိကိုစွဲရမှာလားပယ်ရမှာလားပြရမယ်နော်ဒါပြင်ဒိဋ္ဌိတိအတိအပင်60နှစ်ပါရှိပြီရှင်သာတော်လည်းပဲအချင်းချုံမဲ့ဆိုရင်အဲ62ပါးသာ3ပါးတည်းလား
သောဘာကဘာဒီလဲသက္ကာယဒိဋ္ဌိတတ္တာဒိဋ္ဌိဟောစိတာဒိဋ္ဌိဒိဋ္ဌိသုံးပါပေါ့နော်ဒိဋ္ဌိကဘယ်နှပါလဲခန္ဓာငါးပါးပေါ်ပေပေါ်냐တော်တယ်ခန္ဓာငါးပါးမတည်ပဲနဲ့ငါကိုငါဟာငါလို့ဆွဲလန်းတာကတခြားလားသက္ကာယဒိဋ္ဌိလားအဲပူရဲအေးတဲ့လှုပ်တဲ့ရွတ်တဲ့တောက်တဲ့ဆုပ်တဲ့ရုပ်ခန္ဓာပဲပေါ်ပေါ်နာတဲ့ခြင်းနဲ့ကြိုက်တဲ့ခဲတဲ့ကောတဲ့ဝေဒနာခန္ဓာပဲပေါ်ပေါ်အေးမှတ်သားမှုခေါ်တဲ့သိညာခန္ဓာပဲပေါ်ပေါ်ပြုပြင်စိတ်ဆောင်မှုခေါ်တဲ့သင်္ခါရခန္ဓာပဲပေါ်ပေါ်သိမှုဆိုတဲ့ဝိညာဏခန္ဓာပဲပေါ်ပေါ်ခန္ဓာ၅ပါးပဲလို့မတည်ပဲနဲ့ဟုတ်လားငါကိုငါဟာငါငါကိုငါဟာငါကျိုးပေါ်လည်းပဲငါကိုငါဟာငါဆွဲတာပဲဝေဒနာပေါ်လည်းပဲငါကိုငါဟာငါသိညာပေါ်လည်းသင်္ခါရပေါ်လဲဝိညာဉ်ပေါ်လဲပဲဒီခန္ဓာငါးပါးပေါ်တိုင်းပေါ်တိုင်းငါကုငါငါလို့ဆွဲလန်းတာကသစ္စာလားသက္ကာယဒိဋ္ဌိလားနောက်ဒီခန္ဓာငါးပါးကိုခိုင်တယ်မြဲတယ်ကြည်တယ်တန်းတယ်လို့ဆွဲလန်းတာကသစ္စာလားသတ္တတဒိဋ္ဌိလားဟောပထမခန္ဓာငါးပါးပြည့်စည်ပြီးတဲ့အခါမှာနောက်တာခန္ဓာငါဘာလောကမဖြစ်ဘူးလို့ပြတ်သွားပြီတောက်သွားပြီနောက်တာဘာမှဖြစ်เสียမရှိတော့ဘူးလို့အပြယူသားကသစ္စာလားဥစေစာဒိဋ္ဌိလားဒါပေအဲဒီသက္ကာယဒိဋ္ဌိသတ္တဒိဋ္ဌိဥစေစာဒိဋ္ဌိခေါ်တဲ့အတ္တနုဒိဋ္ဌိများကိုယောဂီများကတုံညမင်းရောမရှုနှာရင်ပေမဲ့လက်တွေ့မှာကောင်းစီပြီးသိရအောင်မယ်ဆိုတာမရှင်းဘူးလားဒါပေမဲ့ကျုပ်တို့တေဘက်လက်တွဲမှာလက်ခွေးညီမကြီးဖျားဆိုရင်အတ္တနုဒိဋ္ဌိခေါ်တဲ့သက္ကာယဒိဋ္ဌိကြီးကိုဟုတ်လားဘယ်ဘုံဘယ်နည်းဘယ်ရမလဲဆိုရင်တုံညမြာရှုပြီးတော့ဘယ်ရမလဲဒိဋ္ဌိသုံးပါပဲခြင်းပါကြီးဖျားဆိုရင်တခြားမြင်ရမလားတုံညမြာရှုရမလားဟောယုံညာလောကရဲ့ဘုံမှာအဲလောကသုံးပါရဲ့ဘုံမှာတုံညမြာရှုရမယ်ဆိုတော့ကျန်ကများကတုံညမြာပထမရှုမဘုံရှုမနီးနှစ်နည်းနဲ့ဟောကြားထားခဲ့ပါလေ။တုံညမြာရှုမဘုံရှုမနီးပေါ့နော်။လောကမြတ်ရဲ့ဘုံမှာတုံညမြာဘယ်ဘုံဘယ်နည်းရှုမပေးရမလဲဆိုရင်နမတိကနီးနှစ်နည်းနဲ့ရှုမပေးရမယ်။ဟုတ်လား။တင်နာဘကလေနှစ်ပါးသောနီးနဲ့ရှုမပေးရမယ်တုံညမြာ။ဒါပေနှစ်ပါးသောနီးနဲ့တုံညမြာဘယ်လိုရှုမပေးရမလဲဆိုရင်နမတိအဝစီယပုဇ္ဇသံလက္ခဏဝေဒိနဝါအဝတိယဘုဒ္ဓသံလက္ခဏဝေဒိနဝါကိုယ်တော်မလိုက်ပဲဖြည့်ချင်းဆိုတဲ့မှာသားအပြင်လည်းပဲတုံညမြာရှိအောင်ပဲကိုယ်လိုမလိုက်ဖက်နဲ့ဖြည့်ချင်းဆိုတဲ့မှာသားအပြင်လည်းပဲတုံညမြာရှိအောင်ပဲပြောကြည့်ရအောင်ကိုယ်လိုမလိုက်ဖက်နဲ့ဖြည့်ချင်းဆိုတဲ့မှာသားအပြင်လည်းပဲတုံညမြာပြောကြည့်ပါဦးကိုယ်လိုမလိုက်ဖက်နဲ့ဖြည့်ချင်းဆိုတဲ့မှာသားအပြင်တုံညမြောင်ရှုရမယ်တင်တယ်ပါ။နောက်ရှင်သာဘကတုစ္စာသင်္ခါရသမုဒ္ဒပတ္တနာဝိသိနာဝါအချင်းနေသောသင်္ခါရတရားပဲလို့ကောင်းစွာရှုခြင်းပင်လည်းပဲတုံညမြောင်ရှုရမယ်ဟုတ်လား။အချင်းနေသောသင်္ခါရတရားတွေပဲလို့ရှုမှခြင်းပင်လည်းပဲတုံညမြောင်ကြောကြည့်ရအောင်အချင်းနေသောသင်္ခါရတရားပဲဟုတ်၏ကောင်းစွာရှုမှသောအပြင်လည်းပဲတုံညမြောင်ရှုမှပြရမယ်นี่นานนี้เนี่ยตนญาณญาณชูออกมาเนาะติณภากาโกโลมไลพะเนี่ยฉิชิ้นซุเตอหมาตาอภินเสบะตนญาณไม่เอาชูออกมาติณภากาอัจฉีนี้ต่อติณขะระเตียเบะโลชูมาชิมินเสบะตนญาณไม่เอาชูมาไปยะเมชินวะชินอะล่ะตนญาณไม่เอาชูมานี่กา2นี้เนาะติณภากาโกโลมไลพะเนี่ยฉิชิ้นซุเตอหมาตาอภินเสบะตนญาณไม่เอาသင်္ဘာကအချီးနီးသောသင်္ခရတရားကိုကောင်းစွာရှုမှတ်ခြင်းနဲ့လည်းပဲတုံညမရာရှုမှတ်ပေးရမယ်ဆိုတော့ကဲပြောကြပါဆုံးเนาะဇန်ကန္တာကယူပေဝတ္တနလပတိယောဂိများရဲ့သံသမာကဲခန္ဓာ၅ပါးမရှိဘူးလားဒါပေမဲ့တရားကိုနားနေကြသည်ယောက်ျားသေးလားမိန်းမသေးလားခန္ဓာ၅ပါးသာကဲခန္ဓာ၅ပါးကဘာလဲဆိုရင်ယူပက်ခန္ဓာသောယောဂီများသံဃာမရှိရခန္ဓာ၅ပါးတည်းတိ့အွယ်သက်မှလားနှိ့အွယ်သက်မှလား
ဟောယောဂိများရဲ့ခန္ဓာငါးပါးသည်နှိမ့်ကွယ်ထဲမှာရှိတယ်ဆိုတော့ကဲနှိမ့်ကွယ်ထဲမှာရှိရသည်ယောက်ျားမိဘလားခန္ဓာငါးပါးလားအဲ့ဒီခန္ဓာငါးပါးကိုတောက်ကြံရပြင်ရေပဲဆိုရင်ဝိညာဉ်ညာယုတ်သတ္တဝေဒသတ္တဝေဒအဲ့ဒီခန္ဓာငါးပါးကိုအဘိဓမ္မာညာပြင်ရေပဲဆိုရင်ယူဘက်ခန္ဓာဝိညာဉ်ခန္ဓာသိညာခန္ဓာအဲဒီလိုခန္ဓာ၅ပါးရှိတော့ယောဂီများရဲ့တဏ္ဍမှာရှိတဲ့ခန္ဓာ၅ပါးတို့တင်ယုတ်ခန္ဓာကလည်းယောဂီရဲ့အလိုကိုလက်ခဲ့လားမရှိပါဘူးဘုရားယူဘေဝတ္တနတ္တဝတိယူဘေယုတ်ခန္ဓာ၌ဝတ္တအလိုကိုနတ္တဝတိမရအပ်ပါယောဂီများရဲ့တဏ္ဍမှာရှိတဲ့ယုတ်တရားသည်ယောဂီများနဲ့အတူရှင်တော့ပြီနေရတော်လည်းပဲအဲ့ဒီယုတ်တရားရဲ့အဲ့ဒီယုတ်တရားကြီးကယောဂီများရဲ့အလိုကိုလက်ခဲ့လားနဲ့နဲ့လေးပါလိုက်ပါ။နောက်ယုတ်တရားသည်အမြဲတမ်းဉာဏ်ရစ်ကမလာဖောက်ပြန်နေပါလေ။နောက်ယောဂီများကဤယုတ်တရားကြီးမဖောက်ပြန်စေခြင်းညတော်လည်းပဲရပါမလား။မရပါဘူး။ဟေးယောဂီများရဲ့သံသမာရှိတဲ့ယုတ်တရားသည်အပူနဲ့တွေ့စေဖောက်ပြန်တာပဲ။ဒီနဲ့တွေ့စေပဲ။ခြားခြင်းဝါခြင်းကြောင့်လည်းပဲ။မက်စီရင်းစီချင်းစီကဲခြင်းကြောင့်လည်းပဲ။ဒါပြင်အဲ့ဒီဖောက်ပြန်တတ်တဲ့ယုတ်ကြားကိုယောဂီများကမဖောက်ပြန်ပါစေနဲ့လို့ဘယ်လိုပင်တောင်းတညာတော်လည်းရပါမလားမရပါဘူးဗျာအဲ့ဒီလိုယုတ်တရားကြီးဟာကိုယ့်လိုကိုယ်တိုင်ဘာတစ်ခုမှမလိုက်ဖက်နဲ့အမြဲတမ်းဖောက်ပြန်ပစီနေတဲ့အတွက်ဤယုတ်တရားကြီးဒီငါလားမရပါဘူးဗျာငါဆိုရင်ငါလိုလိုက်ရမယ်ငါသဘောကျဖြစ်ရမယ်အခုတော့ယုတ်တရားကြီးယောဂီများရဲ့သဘောကိုလိုက်ရတာသူ့သဘောသူဆောင်နေတာလားအခုရတွေ့တယ်ဖောက်ပြမယ်အေးနဲ့တွေ့တယ်ပဲခြားခြင်းဝါခြင်းကြောင့်လဲရှင်ကဲ့မကဲခြင်းကြောင့်လဲပဲဒါပေမဲ့ယောဂီများကမိတ်ဆွေတစ်ပွဲပေါင်းတင်နေတဲ့ယုတ်တရားကြီးယောဂီများရဲ့လူကိုလုံးဝမလိုက်ပါထို့သူပါပဲယောဂီများရဲ့သံသမာရှိတဲ့ဝေဒနာ၃ပါးကလည်းယောဂီများရဲ့လူကိုလက်ခဲ့တာယောဂီများမှာရှိတဲ့မှတ်သားမှုခေါ်တဲ့သင်္ညက်ခန္ဓာကလည်းယောဂီရဲ့လူကိုလက်ခဲ့လားပြုပြင်ရင်စေစော်ရင်ဆိုတဲ့စေတနာသင်္ခါရခန္ဓာကလည်းယောဂီများရဲ့အလိုကိုလက်ခဲ့လားမရှိပါဘူးဗျာသိမှုဆိုတဲ့ဝိညာဉ်ခန္ဓာကလည်းဝိညာဉ်ခန္ဓာကလည်းယောဂီများအလိုကိုလက်ခဲ့လားမရှိပါဘူးဗျာဒါပေမဲ့ဤခန္ဓာ၅ပါးဒီကိုယ်လိုကိုယ်တိုင်ဘာတစ်ခုမှမလိုက်တဲ့အတွက်ငါလည်းမဟုတ်ပါငါဟုတ်ခဲ့လားမဟုတ်ပါဘူးဗျာငါဥစ္စာလေအော်ကြောက်ကြကငါကုံငါငါဥစ္စာမဟုတ်냐တော့လေယောဂီများကငါကုံငါငါလို့တော်ပြီးတော့ဆွဲလန်းလို့သာလင်ဘုရားဒီမှာခန္ဓာငါပါရရှိပြီးတော့ပြိမင်းနိုင်ငံအဖမလက်ခဲ့ကြရတာပါရှင်းရောရှင်းရလားဒါကြောင့်ယောဂီများရဲ့တဏ္ဍမရှိတဲ့ယုတ်ကြားဒီယောဂီများရဲ့အလိုကိုမလိုက်ပါဝေဒနာသိညာသင်္ခါရဝိညာဉ်ဝိညာဉ်ဒီကလည်းပဲယောဂီများရဲ့အလိုကိုကြည့်လေယောဂီများသက္ကသကနာတဝိယတိုင်းအနတ္တလက္ခဏာတို့တာမှာဘုရားကဟောကြားထားခဲ့တာပဲယူပါဘိက္ခုအနတ္တယုတ်ရန်တို့ယုတ်တရားကြီးဟာအနတ္တပါပဲယုတ်တရားကြီးဟာယုတ်တရားကြီးဟာအနတ္တပါပဲကိုလိုကိုတိုင်ဘာတစ်ခုမှမလိုက်ပါအဲ့ဒီယုတ်တရားကြီးဒီကိုပဲကိုဆက်အတ္တဖြစ်မှဆိုရင်ကိုသဘောတရားဖြစ်မှာပေါ့နော်အခုတော့ဒီယုတ်တရားကြီးဒီကိုသဘောတရားဖြစ်တာပါရဲ့လားဒါကြောင့်ယုတ်တရားကြီးဟာလည်းပဲတခြားလားအနတ္တလားအနတ္တဆိုတော့ကိုယ်လည်းပဲမဟုတ်ပါကိုယ်ဩဇာလည်းပဲမဟုတ်ပါတုံညပါပဲရှင်းမလားဒါပေမဲ့ယုတ်တရားကြီးကြီးငါကောငါငါဩဇာမဟုတ်တော့တော့တခြားလားတုံညလားဟေးဤကဲ့သို့ခန္ဓာငါးပါးယုတ်ဉာဏ်တစ်ပါးရဲ့ဘုံမှာတုံညမြင်အောင်သာတကယ်တမ်းရှုမှတ်နိုင်ကြမယ်ဆိုရင်နောက်ဆုံးအတ္တနုဒ္ဓတိကိုဘယ်ပြိသိမင်းနိုင်ကမှမလွတ်မြောက်နိုင်ဘူးလားဒါပြင်အိုမင်းနာမည်သိမင်းနိုင်ကမှလွတ်မြောက်ခြင်းပါ၏ဖရာဆိုရင်ရုပ်ရဲ့ကောခန္ဓာ၅ပါးရဲ့ပုံမှာငါတို့လည်းမစွဲနဲ့ငါဥစ္စာတို့လည်းငါတို့လည်းငါဥစ္စာတို့လည်းဒီခန္ဓာ၅ပါးပုံမှာငါတို့စွဲတာကအတ္တဒိဋ္ဌိငါတို့စွဲတာကငါဥစ္စာတို့ဆွေသားကတခြားလားအတ္တနိယဒိဋ္ဌိလားဒါပေခန္ဓာ၅ပါးပေါ်တိုင်းပေါ်တိုင်းငါကောငါငါဥစ္စာမစွဲပဲနဲ့ဟောတုံညပဲဟောတုံညပဲဟောတုံညပဲလို့မြင်အောင်ရှုပါရုပ်ဘောရေဘယ်လိုရှုရမလဲ
ဝေဒနာသင်ညာသင်္ခါရဝိညာဉ်ပေါ်ရင်ဘယ်လိုရှိရမလဲအဲ့ဒါကိုကျေးဇူးရှင်အဲ့ကမှာပန္တိတာမုက္ကုဆရာတော်ဘုရားကြီးကကွာမင်းတို့သင်္မင်းနိုင်ငံမှာလွတ်မြောက်ခြင်းပါကြီးဘုရားဆိုရင်ခန္ဓာငါးပါးပေါ်တိုင်းပေါ်တိုင်းခန္ဓာငါးပါးရဲ့ဘောမှာတိရလို့လည်းမရပါနဲ့တိတို့လည်းပဲနှိလို့လည်းပဲအဲ့ခန္ဓာငါးပါးပေါ်တိုင်းပေါ်တိုင်းငါလို့ဆွဲတာကတခြားလားတိလို့ရေးတာလားအေးခန္ဓာငါးပါးပေါ်တိုင်းပေါ်တိုင်းငါဥစားဆွဲတာကတခြားလားနှိလို့ရေးတာလားဒါပေခန္ဓာငါးပါးပေါ်တိုင်းပေါ်တိုင်းငါလို့ဆွဲတာကဘယ်လိုရေးရလဲတိငါဥစားဆွဲတာကအဲ့ဒီကဲတို့ခန္ဓာငါးပါးပေါ်တိုင်းပေါ်တိုင်းတိလည်းမရေးပဲနဲ့နှိလည်းမရေးမိပဲနဲ့တုံညပဲတုံညပဲတုံညပဲလို့မြင်အောင်ရေးနိုင်ရင်နိဗ္ဗာန်မရောက်နိုင်ဘူးလားဒါပေသံတရာဘဝတစ်ခုမှာသူတို့အဲ့လိုနိဗ္ဗာန်မရောက်ခဲ့တာတခြားကြောင့်လားတိနှိရေးများခဲ့လို့လားကိုယ်ခန္ဓာကြတော့တိသာသမီခန္ဓာကြတော့ကိုယ်ခန္ဓာကြတော့သာသမီခန္ဓာကြတော့တုံညပါရလားဘာကြောင့်မပါလဲနိဗ္ဗာန်ရောက်တော့မှဆိုးလို့လားနော်ကိုယ်ခန္ဓာကြတော့ငါဆိုရပါလေတိသာသမီခန္ဓာကြတော့ငါဥစ္စာပါလေနှိဒါပေနိဗ္ဗာန်ထံသာလူရင်ရကြမှာလေဖះဆိုရင်ကိုယ်ခန္ဓာပေါ်မှာတိလို့မရပါနဲ့သာသမီခန္ဓာပေါ်မှာဒုညမီအောင်ရေးပါဒုညမီအောင်ရေးတော့တိမင်းမမီယာနိဗ္ဗာန်ထံသာလူရင်ကိုယ်ခန္ဓာပေါ်မှာလည်းပဲဒုညမီအောင်ရေးသာသမီခန္ဓာပေါ်မှာလည်းယောဂီများရေနိုင်ပါဗလား။ကြောင့်ယောဂီများသည်တိလို့ရေးတာနဲ့နှိလို့ရေးတာဘုရားကဘုအရေးများလေ။အတူတူပါပဲယာ။အတူတူပါပဲကိုယ်ခန္ဓာပေါ်မှာတိငါ။တာဂီခန္ဓာပေါ်မှာနှိငါဥစ္စာ။တိလို့ရေးတာနဲ့နှိလို့ရေးတာဘုရားဘုရားလေ။အတူတူပါပဲဖေယား။ဟဲ့မတူဘူးလား။အဲတိလို့ရေးရတယ်မကောင်းပါဘူးနှိလို့ရေးရတယ်ပဲဘယ်လိုရေးရကောင်းလဲဟောရုပ်ပေါ်ပေါ်ဝေဒနာပေါ်ပေါ်တုံညပဲတုံညပဲတုံညပဲလို့ရေးရမယ်ဆိုတော့လက်များတုံးနေဥမာလားမတုံပါနဲ့မတုံပါနဲ့ဘောရတခင်မှာဟုတ်လားတိနှိတိနှိအရေးပဲပြောခဲ့တာကိုတုံညကတခါမှမရေးခဲ့ဘူးဘူးရေးခဲ့ဘူးဟဲ့လားကိုယ်ခန္ဓာပေါ်မှာငါသာသမီခန္ဓာပေါ်မှာငါဥစ္စာဝါတိနှိဒါပဲအရေးပြခဲ့တာတုံညဝေစကားမှမရေးခဲ့ဘူးဒါပဲအခုချိန်မှစား၍သေမင်းမမီရနိဗ္ဗာန်ကိုလိုချင်ရင်တင့်နေရေးရပါလားတုံညရေးရပါလားဒါပဲတုံညရေးမိရာကြောင့်ချိန်မှစားဖျားဆိုရင်မိမိရဲ့တန်တာမှာခန္ဓာ၅ပါးပေါ်တိုင်းပေါ်တိုင်းဟောရုပ်ခန္ဓာကလည်းငါလိုမလိုက်တုံညပဲနံခန္ဓာများကလည်းငါလိုမလဲဒုညပဲဒုညပဲဒုညပဲလို့ဆုမှတ်ပြရမယ်နော်ရှင်းဩရှင်းလားတကနံပါတ်ဒုညမြောင်ရှုညီနောက်နှင်းရပါကတုစ္ဆာသင်္ခါရသမိဥပါဒနာနုပါဒနာဝေဒနာဝါအချင်းဤတော့သင်္ခါရတရားပဲလို့လည်းပဲဆုမှတ်ပြီးတော့ဒုညမြောင်ရှုရမယ်နော်အချင်းဤတော့သင်္ခါရတရားတွေပဲလို့ဟုတ်လားကောင်းစွာရှုမှတ်ခြင်းဖြင့်လည်းပဲတုံညမင်းအောင်ဒါပဲသင်္ခါရတရားဆိုတာတန်ဖိုးရှိတာလားအချင်းဤလားဘာမှတန်ဖိုးမရှိပါဒါပဲယောဂီများရဲ့သံသမာရှိတဲ့ခန္ဓာငါးပါးကိုသင်္ခါရတရားလို့မှတ်ရမယ်နော်သင်္ခါရလောကဝါသင်္ခါရတရားဒါပဲယောဂီများရဲ့သံသမာရှိတဲ့ခန္ဓာငါးပါးကျောဏ္ဍပါးတွေတခြားသာသင်္ခါရတရားလားအဲ့ဒီသင်္ခါရတရားဒီဘာလောကသင်္ခါရလောကဘာလောကလဲဒါပေခန္ဓာ၅ပါးခေါ်တဲ့သင်္ခါရလောကရဲ့ဘောမှာခေယောဂီများကဩဣတရားများဒီအရှင်းကျော်တရားဒီပဲအနှစ်မိကျော်တရားဒီပဲဒီကဲတို့ရှုရမယ်နော်ဒါဝင်ယောဂီများကအဲ့ဒီသင်္ခါရတရားများရဲ့ဘောမှာအချင်းကြီးအလကားပဲလို့ရှုရမယ်ဆိုတော့ဘယ်ဘုံပဲနေရှုရမလဲဆိုရင်ယူပါအသာရံနေသာရံသာရပါကေတာယူပါယုတ်တရားစီအာသာသာအနှစ်မရှိပါရှိပါမလားယူပါယုတ်တရားစီအာသာသာအနှစ်မရှိပါနှိပ်သာသာအနှစ်မရှိပါသာရပါကေတာအနှစ်မှာကင်းတယ်မကင်းဘူးလား
ယောက်တို့တန်တမရှိရဲ့ယောက်တရားသည်အနှစ်ရှိရလားအနှစ်မရှိဘူးမရှိဘူးတော့နေသာသာအနှစ်ရှိရလားအနှစ်မရှိဘူးသာသာပကတာအနှစ်မှကင်းတယ်နော်ဒါပေမဲ့ဤခန္ဓာ၅ပါးကြီးမှာအနှစ်ဆိုတာဘာတကူမှမရှိဘူးခိုင်မဲတဲ့အနှစ်ချမ်းသာတဲ့အနှစ်အဆိုးရတဲ့အနှစ်ဘာတကူရှိလဲခန္ဓာ၅ပါးယုတ်နံတပါးကိုညာနဲ့ကြည့်လေလေအနှစ်မရှိမှသိလေလေပဲညာနဲ့ကြည့်လေလေဒီတုတ်တုခန္ဓာကိုယ်ကြီးဒီခန္ဓာ၅ပါးကြီးအနှစ်မရှိလို့သာလဲခိုင်မြဲတဲ့အနှစ်ချမ်းသာတဲ့အနှစ်အစိုးရတဲ့အနှစ်မရှိလို့သာလဲအိုကြရနာကြရသိကြရတာဘောဤခန္ဓာ၅ပါးကြီးဒီခိုင်မြဲတဲ့အနှစ်ဟုတ်လားမြဲမြံတဲ့အနှစ်အစိုးရတဲ့အနှစ်ရှိပါဆိုရင်ကိုယ်ချင်းနာချင်းသိချင်းရှိပါမလားဩဒါပဲတုတ်တုရဲ့ဟိုဒီဟွားဒီဘီဒီဘင်းဒီတခြားတော့တရားသားသာအနှစ်မရှိတဲ့ခန္ဓာရသားလို့လားเออจตุยะภิเภยเมยตออภิเตเจปะสิตวายะดาละตะชาจาจาอะนิไม่ရှိแก่ขันธายะทาโลล่ะครับจตุยะขันธา5บาหะเตตะชาละอะนิไม่ရှိแก่ขันธาอีดาครับจตุอาลุยะขันธาโกยี้หาดิเมยตออะนิละไม่ရှိบุชันธาตออะนิละไม่ใช่ครับอะสุวะตออะนิละเวไม่ใช่ครับจ้องสะอฉีนี้เวอฉีนี้เนาะเอ้อจุขันธา5บาดินี่สุจาบาตุกุบามีเยอะตั้วจาเลยไปติชาลาตုံญะลาอุปมาอาเปงบโยเปญะมาอะเนมะจิตะโลเจสุเปญะมาอะเนมะจิตะโลเนาะมะโยเปมาอะเนมะจิตะโลขันธางาบาจุนันตะบะหาเลยเปเมญญันเตอะเนชันดาเตอะเนสุวะเตอะเนชิยะลาเอลโลอีขันธางาบามาอะเนตาตะบาตุกุมามีดอจาเลยเปติชาลาตုံญะลาသောယောဂိများရဲ့သံသမာသက္ကုသုံးညာအတေညာဝအတ္တနိယညာဝယောဂိများရဲ့သံသမာရှိရမျက်လုံးယုတ်ဒီအတ္တငါကောဟုတ်ကဲ့လားအတ္တနိယငါဥစ္စာဟုတ်ကဲ့လားဒါပေဒီမျက်စီယုတ်ဒီငါငါဥစ္စာမှာစိတ်တုံးနေသောကြောင့်တခြားသာသုံးညာလားသောယောဂိများရဲ့သံသမာအစဉ်မျိုးစုံယူပေါင်းယုတ်ရှိတယ်အဲ့ဒီအစဉ်မျိုးစုံယူပေါင်းယုတ်ကလည်းပဲငါသာငါဥစ္စာသာဟာငေါ့စားမဟုတ်ရင်တုံညာယောဂိမြားရဲ့သံသမာဟုတ်လားစက်ကဝိညာဉ်ခေါ်တဲ့မြင်စေကလေးဟာလည်းပဲငါလားငါဥစ္စာလားဟာငေါ့စားမဟုတ်ရင်ဒါကယောဂိမြားရဲ့သံသမာစက်ကတန်ဖတ်တာကြောင့်ဒုက္ခဒုက္ခဥပ္ပကသုံးပါပေါ်မှာပဲနော်အဲ့ဒီပေါ်လာတဲ့ဝိညာဉ်သုံးပါဟာလည်းပဲငါလားငါဥစ္စာလားငါငေါ့စားမဟုတ်ရင်အဲ့လိုခန္ဓာ၅ပါးယုတ်နံ၅ပါးရဲ့ဘုံမှာအနှစ်ဆိုတာဘာတကုမှဖြစ်ပဲနဲ့တုံညပဲတုံညပဲတုံညပဲတုံညတာတရားတွေပဲအနှစ်မရှိတဲ့တရားတွေပဲလို့ရှုမှပွားများနေခြင်းဟာလေတခြားသာအဲ့ဒါတုံညတာလို့ရှုခြင်းပဲလားကြာကြာမြတ်စွာဘုရားကမောဂရာဇာကြောင့်အပင်စီအဲ့ဒီခန္ဓာ၅ပါးယုတ်နံ၅ပါးရဲ့ဘုံမှာဘဝတ္တလောကသင်္ခါရလောကဩကာသလောကဆိုတဲ့လောကသဘောပေါ်မှာတုံညတော့တုံညမြာရှုမှနိုင်မယ်ဆိုရင်အတ္တမြစ်တိတ်စေဥစ္စာအတ္တနုဒ္ဓိကိုပယ်နှုတ်ပြီးတော့မင်းသေမိမရှိရနိဗ္ဗာန်ကိုရောက်ပါလိမ့်မယ်လို့ဘုရားရှင်ကိုယ်တိုင်ဟောကြားထားခဲ့တော့ကြောင်းမောကရာဇာရဟန်းလည်းပဲဘုရားဟောတဲ့နိဒံကျင့်ကြံကြိုးစားပေါ်များအထောက်ကြခါမှာကဲမောကရာဇာရဟန်းဒီအတော်လေးပြကင်းစင်ကွာ၍ရဟန်းသာဘုရားရောက်မသွားဘူးလားဘောကရာဇာရန်ရန်တာဘောရောက်တာဒီတခြားတော့လားတုံညမြည်အောင်ရှုမှတ်နိုင်လို့လားတုံညမြည်အောင်ရှုမှတ်နိုင်ပါဘူးဧဝံလောကအဝိခန္တမိစုရာဇာသဘတတိဧဝံဤသောလောကရောလောကနာလောကကိုအဝိခန္တတုံညမြည်အောင်ရှုမှတ်နိုင်ကြမယ်ဆိုရင်မိစုရာဇာသေဝင်းစီနဘတတိမမြင်ရတော့ပါဘယ်မြင်ရတော့မလဲနိဗ္ဗာန်ရောက်သွားမှာကိုဟေးတုံညမြည်အောင်ရှုမှတ်နိုင်ကြမယ်ဆိုရင်နိဗ္ဗာန်ရောက်သွားတဲ့အတွက်ကဲသေမင်းစီမြင်ရပါဦးမလားဒါဝင်ယောဂိများကလည်းသေမင်းမမီးရနိဗ္ဗာန်ကိုလိုချင်ရတင်ပါတဲ့ဖျားဆိုရင်တထမြာရှိရပါလားတုံညမြာရှိရပါလားဒီတုံညမြာရှိရခါပါတဲ့ပဲတခါတရံရှိရပါလားအမြဲရှိရပါလားသဒ္ဓါခခသိဟုတ်လားသတော်တတိညာပညာဥသိပြီးတော့အဝိခါတို့ရှိပါခခသိမပြတ်မလားသလဇနေရောနေပါချိန်ခါမပြအခါခါသိ
ရုပ်ပဲပေါ်ပေါ်နာမ်ပဲပေါ်ပေါ်အော်ငါကုငါငေါ့စားဟုတ်အော်တုံညပဲအော်တုံညပဲအုံညပဲလို့ထက်ကတက်ကရှုမှနိုင်ကြပါဆိုရင်နောက်ဆုံးအတ္တနုဒ္ဒတိပယ်ရှင်းပြီးတော့တိဗိမရှိရာနိဗ္ဗာန်ကိုမရောက်နိုင်ဘူးလားရှင်းရောချင်လားဒါပေမဲ့တန်တရားဘဝသူခွေမကျုပ်တို့အားလုံးခဏခဏအိုးခဏခဏအနာခဏခဏသိခဲ့ကြတာတခြားကြောင့်လားတုံညမြင်အောင်မရှိနိုင်လို့လားဒါပေမဲ့ဤဘဝမှာသာယသမီးရေးစီဝါရေးအေးကြီးရမလားတုံညမြင်အောင်ရှုနိုင်ဖို့ရေးကြီးရမလားတို့တော်များတော်အဘိဓကသမားကြီးကသာယသမီးစီဝါရေးကိုသာအရေးကြီးထားနေကြတယ်တုံညမြင်အောင်ရှုတာကတခါတရားမှရှုရာအမြဲရှိကြလားတခါတည်းအဖဲလားသာယသမီးစီဝါကြီးကတခါကြလားအမြဲတမ်းလားဒါပေမဲ့သာယသမီးစီဝါကြီးနဲ့တုံညမြောင်ရှုဖို့ဘုရားကိုပို့ပြီးအရေးထားကြလဲဆိုဝါလိုက်တာသာယသမီးစီဝါကြီးကိုပဲအရေးကြီးထားနေပါတယ်ဘုရားဆိုတော့ကြားလို့မှကောင်းသေးရဲ့လားဒါကြောင့်ဘုရားတိုင်ဘုရားတိုင်ဟိုချင်းနာကျင်သိချင်းမှလမ်းဆုံးကြရသာသည်ဘုရားသိမိမှလက်တွဲပြီးတော့ကောင်းစီမင်းသိခဲ့ကြရသာတခြားကြောက်လားသာယသမီးစီဝါကြီးကိုအရေးကြီးထားခဲ့လို့ဆိုတာရှင်းပါလေဒါပေမဲ့အခုအချိန်မှစပြီးဘာကိုအရေးကြီးထားရမလဲတောင်းညမြာရှုနိုင်ပုဂ္ဂိုလ်ပဲရေးထားရမလဲသာယသမီးစီဝါကြီးကိုဥပိ္ပခာထားလိုက်ပါထားရပါမလားအရှင်ဖုရားဒီဘက်တော့ဘုန်းကြီးကိုပြောရရပါဘုရားဒီရောမြတ်ကသာယသမီးဇီဝရေဥပိ္ပကမထာနိုင်တယ်ဘုရားအရှင်ဖုရားကဘုန်းကြီးဆိုဘုန်းကြီးပြောရတာဗောဒီရောမြတ်ကဘာလဲမထာနိုင်တယ်ဘုရားမထာနိုင်ရင်တိမဲလောကမှာခေါင်းသိပြီးတော့တေကြပြီအောင်တော်ဟဲ့ဒါပေမဲ့ဒကာသမားတွေတိမဲလောကမှာခေါင်းသိပြီးတော့တေရင်သာသာနိဗ္ဗာန်ရောက်ထင်သာသာအေးနိဗ္ဗာန်ရောက်ချင်းသာယသမီးစီဝါကြီးကိုအထိုက်တရားလို့သာဝိဒယကြည်ပေါ်လှုပ်အလွန်ခဲ့မလှုပ်နဲ့နော်တစ်ဖက်ကသာယသမီးစီဝါကြီးကိုလည်းလှုပ်တစ်ဖက်ကတုံညမြောင်နဲ့ရှုဟုတ်ကဲ့လားတစ်ဖက်ကသာယသမီးစီဝါကြီးကိုလည်းတစ်ဖက်ကတုံညမြောင်နဲ့ရှုအေးဒီကဲ့သို့မြတ်မြတ်တရားရှုမှနိုင်ကြမယ်ဆိုရင်ယောဂီများဒီနောက်ဆုံးအေးတေမေမမြာနိဗ္ဗာန်တို့ရောက်ပါသိမယ်လို့ဘုရားအစိုးဟောကြားထားခဲ့သောကြောင့်ဤသမီးမမီယာနိဗ္ဗာန်ကိုတို့ကြည့်ကြကြပါသည်ဘုရားဆိုရင်တခြားဘောရှိပါပါလားလောကဘုံမှာသုံးညမြာရှိပါပါလားဒီသုံးညမြာရှိရခါမှာလဲတခါကြာရှိပါပါလားအခါကားသိရှိပါပါလားအခါကားသိသုံးညမြာရှိရင်ဘာကိုပဲနိုင်မယ်အတ္တနုဒတိကိုပဲနိုင်မယ်ဘာကိုပဲနိုင်မယ်အတ္တနုဒတိကိုပဲရင်ဘယ်မှလွန်မြောက်နိုင်မယ်ေအတ္တနုဒ္ဓတိကိုပဲပြီးသေမင်းနိုင်ငံမှာလုကင်းပြီးတော့သေမင်းမရှိရာနိဗ္ဗာန်ကိုရောက်ကြမယ်ဆိုရင်ချမ်းသာတုကဧကမရနိုင်ဟုတ်လားဒဲဒါပဲနောက်ဆုံးသာသကအနိအဘိဘုံညာပြောကြရှင်သာကရသောပြာရှိစဉ်ခါက900သောဝိပဿကယံများသည်900သောဝိပဿကယံများသည်ဝိပဿနာတရားအထုံနေရဲ့ယံတော်900ပါယံတော်900ပေါ့နော်အဲ့ဒီဝိပဿနာတရားကိုအတောနေရဲ့ယံတော်ဘော900ဒီသစ္စာဘိယသမ္မာကနေကမဏတရားများနာဂမသာပြီတကူတော့တော့ဝထဲပါသွားပြီးဝိပဿနာလို့ကိုအတောလို့နေပါသေးအမတော်ဘူးလားအဲ့ဒီလို့မြတ်စွာဘုရားသမ္မာကနေမညာပုညာရာကြောင့်အချိန်ကောင်းဝိပဿနာတရားများကိုသိယူမှတ်သားပြီးတော့တော့ထဲမှာတော့ပြီးတရားတော်မှာအတောပြီးအတောညာတော်လည်းပဲမညာပုညာကမရဘူးအဲ့လိုမညာဖွညာမရတော့ဩတို့ဒီပြတ်စောပြာသံဘာကနေကမဏတရားကိုနာဂမတာနီးယူခဲ့ကြများတော့လည်းပဲမညာဖွညာမရသေးပါသည်ဤကံသနဲ့တို့နဲ့မသိတော်သေးလို့ပဲပြီးတော့တို့ဒီပြတ်စောပြာသံဘာမှာကမဏအစိတ်ကိုနာဂမတာပြီးတော့အာထုတ်မယ်သူကယူရတဲ့နဲ့တော့ထဲကနေပြတ်စောပြာသံဘာဇေယောင်းကြောင်းတော်ရှိရာပြန်တော့မလာဘူးလားရန်တော်ဘော900ဒီတော်ဓမ္မတော်တရားဓမ္မအတုပိအတုညာတော်လည်းမညာဖုညာမရတော့မြတ်စွာဘုရားသံပါပြန်ရပြီးတော့တွေ့မလာဘူးလားအဲ့လိုတွေ့လာတဲ့အခါမှာဇေဝเจ้าတော်ရဲ့မုတ်ဦးလည်းရောက်ပါရောမိုးကြီးကအကြီးကျယ်ရွာချတယ်နော်ဒီဇေဝเจ้าတော်ရဲ့မုတ်ဦးလည်းရောက်ပါရောမိုးကြီးကအကြီးကျယ်ရွာချတဲ့အခါမှာမြတ်စွာဘုရားရှိရမတော်နိုင်မင်းတဲ့အဲ့ဒီမုတ်အောက်မှာပဲမုတ်ခိုးပြီးမနေဘူးလားဒီရန်တော်ဘော900ကအဲမအုပ်ရဲ့အောက်မှာမိုးရီများကိုခိုးပြီးနေစဉ်ခိုက်တတ်မှာပဲ
အဲသူ့ရဲ့ရှေ့မှာမိုးရေကြီးကကောင်းငါနေဒီညီကြီးပေါ်ကြားလာတဲ့ခါမှာဒီဘဂရိသကပွဲလိုက်နောက်မကြခင်မှာပြတ်သွားလိုက်ပေါ့နော်ရန်တော်ငါရကကြည်နေပါသေးထို့ကမှသူ့ရဲ့ရှေ့မှာမိုးရေမိုးပေါ်ကြီးကကြားလာတဲ့ခါမှာအဲ့ဒီမိုးရေမိုးပေါ်များကညီကြီးပေါ်ကြားလာတဲ့ခါမှာဒီဘဂရိမြတ်ဒီပွဲလိုက်မကြခင်မှာပြတ်လိုက်ပွဲလိုက်ပြဲလိုက်ပွဲလိုက်ပြဲလိုက်မမြင်ရဘူးလားအဲ့ဒီယောဂတိဖြာသည်ပွဲလာလိုက်ပျက်စီးသွားလိုက်ပွဲလာတယ်ပျက်စီးသွားလိုက်ဆိုကြပွဲမှုပြဲမှုသဘောကိုတွေ့ရမြင်ရတဲ့ခါမှာရံတော်ငါရကဟောဤဘဝကလေးဖြာသည်ပွဲလာပြဲလာနေတယ်လို့တွေ့ရခန္ဓာကိုယ်ရတွေ့မှလည်းခန္ဓာငါပါရုပ်နာနေပါသည်ဖြစ်လာပြဲလာဖြစ်လာပြဲလာညီမှာပဲလို့ဒီဘက်ကိုဥမာတင်စားပြီးတော့ခန္ဓာတွေ့မှပြန်ပြီးတော့အဲ့ညာညာမကြည့်ဘူးလားဒီမိုးရင်မိုးပေါက်ကြတာတဲ့ခါမှာရေဝကတိများစီပွက်လိုက်ပြက်လိုက်နေသလိုတို့ရဲ့ခန္ဓာကိုယ်ရဲ့ပြင်ပါလေးပဲရုပ်ခန္ဓာကဖြစ်လိုက်မကြခင်မှာပြက်လိုက်ဉာဏ်ခန္ဓာကဖြစ်လိုက်မကြခင်မှာပြက်လိုက်ခန္ဓာမှာညာတွင်းပြီးတော့ကဲရှုမှာပေါ်များပြီးမနေဘူးလားဒုက္ခဘုရားရှင်ကဩယံတော်ငါရသည်ရေဝကိုဥမာတင်စားပြီးတော့တို့ရဲ့ခန္ဓာကိုယ်ရဲ့ခန္ဓာကိုယ်ရဲ့ပြင်ပါညာတွင်းပြီးတော့ရှုမှာနေတယ်လို့ဘုရားရှင်ကသိရတဲ့ခါမှာကန္တကုတိတိုက်တော်ကနေရဟန်းတော်ငါးရာကိုကန္တကုတိတိုက်ခြင်းကနေနှမ်းပြီးတော့တရားဟောပါတယ်မဟုတ်လားဟုတ်ပါဘူးယထာပုပ္ပုလကံပါတိယသပါတိပေတိကဧဝံလောကံအဝိခန္တာမိစုယသနှပါတတိယထာပုပ္ပုလကံပါတိပုပ္ပုလကံရေဘကိုပါတိယသတွေ့ရမြင်ရမြင်ရတကယ်တို့၎င်းမေဇိကတန်လျာကိုပါတိယသတွေ့ရမြင်ရတကယ်တို့၎င်းပုပ္ပလာရေဘက်ကိုပါတိယသာတွေ့ရမြင်ရတကယ်တို့၎င်းမေဇိကတန်လျာကိုပါတိယသာတွေ့ရမြင်ရတကယ်တို့၎င်းဧဝံတို့အတူလောကံခန္ဓာငါပါယုတ်နံလောကကိုအဝိခန္ဓာစိတ်စုစုစုဉာဏ်မြင့်ရှုတဲ့ပုဂ္ဂိုလ်ကိုမေဇုယသာသေမင်းစီနှပ်ပါတတိမမြင်နိုင်လို့ဘုရားကကန္တော်ကုတိတ္တကျော်ကနေလှမ်းပြီးတရားကိုမဟုတ်လားခေတ္တရန်တို့ခန္ဓာမဉာဏ်ဆိုင်ကြခန္ဓာမဉာဏ်ဆိုင်ကြရေဘကတိများစီခန္ဓာမစက်တဲတဲနဲ့ပွက်နေသလိုကြံလျာများစီခန္ဓာမစက်တဲတဲနဲ့ဖြစ်ပြနေသလိုအတင်တို့ရဲ့ခန္ဓာကိုယ်ချင်းမရှိတဲ့ခန္ဓာငါးပါးယုတ်နံတစ်ပါးဟာလဲနိုင်စက်ကမလားအမြဲသာခန္ဓာမစက်တဲတဲနဲ့ဖြစ်လို့ပြက်လို့နေပါတယ်ဟုတ်လားခန္ဓာမညာစားပြီးတော့ရှုမှကြပါလို့ဘုရားရှင်ကဆိုပါဩဝါဒပြီးတဲ့အခါမှာအဲ့ဒီရောတဘောင်900စီခန္ဓာမညာသွင်းပြီးတော့အေးဆက်ကဆက်ကရှုမှလိုက်တဲ့အခါမှာဩခန္ဓာငါးပါးဆိုတာငါလိုဆွဲစရာမရှိငါဥစ္စာလိုဒီခန္ဓာငါးပါးကြီးဟာငါလိုဆွဲစရာလည်းမရှိပါကြလားငါဥစ္စာလိုဆွဲစရာလည်းပဲခန္ဓာမစက်တဲတဲနဲ့သူ့တော်အတိုက်ခန္ဓာမစက်တဲတဲနဲ့ဖြစ်ပြနေကြခန္ဓာကိုယ်ကြီးပဲဖြစ်ပြနေကြခန္ဓာကိုယ်ကြီးပဲငါကငါငါဥစ္စာလိုဘာမှဆွဲစရာမရှိပါလားဒီကဲ့သို့ထက်ကတက်ကရှုမှပေါ်များတဲ့ခါမှာအဲ့ဒီရတော့900စီခန္ဓာငါးပါးယုတ်နံတဘာရဲ့အပေါ်မှာပထမဖြစ်ပြမမြင်ဘူးလားယုတ်ကြည်လည်းပဲဖြစ်ပြကိုမြင်ရတယ်ဉာဏ်ကြည်လည်းပဲဘယ်ယုတ်ပဲနာဘယ်ခန္ဓာပဲကြည်ကြည်ဖြစ်ပြဖြစ်ပြဖြစ်ပြလို့တွေးရမြင်ရသိရတဲ့ချိန်ကာလကစပြီးအဲ့ဒီရံတော်ရဲ့သံသမာတရားရပါလားရသဗုဒ္ဓညာရပါလားဒါဝင်ယောဂိညာလည်းဘယ်ယုတ်ပဲနာဘယ်ခန္ဓာရှုတူဖြစ်ပြမြင်တဲ့ချိန်ကာလကစပြီးအတော်ရဲ့သံသမာရကြဘူးကြညာအမြင်မှရပြီလို့ဆုံးမြတ်ချပါရှုမတန်ရှုမတန်ဖြည့်ပြည့်မြင်ပဲညာရပြီရကြဘူးကြညာနာတိရသသဘာဝဇန္နနာညာနာရကြဘူးကြညာနာတိရသဘူးကြညာဆိုဟာရသသဘာဝဇန္နနာညာနာဟောတိုင်းမှန်စွာသိရညာပဲဟုတ်လားဟောတိုင်းမှန်စွာအရှိကိုအရှိအတိုင်းအမှန်ကိုအမှန်တိုင်းသိတဲ့ညာသည်ဘာညာလဲသာဝေယောဂိများရဲ့သံသမာယုတ်တရားလေးစီဖြစ်တယ်နောက်မကြခင်မှာပြည့်တယ်ဒါသူ့ရဲ့ပြေဖို့ရှိပဲညာတရားလေးစီဖြစ်တယ်နောက်မကြခင်မှာဒါသူ့ရဲ့ပြေကိုသဘောပဲနော်ဒါပေခန္ဓာမှာညာသဘေရှုမှတ်တယ်ရှုမှတ်တယ်အဲ့ဒီခန္ဓာငါးပါးရဲ့ဖြစ်မှုပြဲမှုသဘောစုကိုတွေးရမြင်ရသိရတဲ့အချိန်ကားကာလကစပြီးပဲညာရပြီေရတော်ငါရသည်ဖြစ်ပြမြင်ပြီးရသဗုဒ္ဓညာရပင်ညာညာတော်ရရသမထဖဲ့တဲ့ဆက်ကဆက်ကရှုမှာပွားများပြားတဲ့အခါမှာဖြစ်ပြအမြင်များပြီးတော့မုန်းတဲ့ညာရဲ့ပဲမပေါ်ဘူးလားဒ
白肉鸡鸡白南鸡鸡绵绵鸡鸡谁看着把这个妈妈都要白菜我皮辣边味我别边味我皮边味我别边味就皮肤边味怎么就有哎看着咋看绵绵看谁谁都要绵绵所以哎你皮皮也不嘛给啥也嘛啦有不嘛啦这条叫有梦家的皮皮绵绵都啦这皮皮绵绵比看到我把皮皮也不嘛有梦家的所以爱的有梦的娘家这条啦那位娘娘啦皮皮绵绵比有梦的那位娘娘的宝贝宝娘都这边这个这个我们为什么这个这个我们为什么所以哦有梦那么干有梦那么干看嘛这边嘛啦手上嘛啦大家阿蒙丹爷没留钱的娘拉没阿蒙丹爷阿爹没留钱的娘的这他拉没娘拉一个都原来找我阿雅的某位奥马贝写外国奥马丁萨比较去嘛不明白看嘛看看看嘛也不嘛皮皮黏皮皮某皮皮臭米给那时候阿多里边跟谁关系让他我的要抓我的白话要抓的人家不话嘞，要抓话要一话，一看到中医啊，看嘛给脑下对面的都要话欧姆啦，对面我肉苗才麻痹，家家要个苗来呗，对面没事呀，那边我肉一下就嘛在皮下推，看他干嘛，就人家的话也好嘛，在家边喜欢嘛啦，到人家那边喜欢嘛啦，要不就我一个我俺俺啥啥到人家啦。那我也那个那哈那我啥啥都念啦他们看到那把有那把皮皮干嘛的啥哦皮皮鸡巴啦皮皮鸡巴啦满个面的两个的啥啥没个的啥啦皮皮靠的这个的啥我没个的啥啥满个的脚给那个那说吧欧姆啦看吧看吧欧姆啦那个那个那个说的不说听那么听这家的嘛东家的啥的嘛啦我们要这家就是讲的这些专业这家给我罗庙嘛啦这边给我罗庙嘛啦这边罗庙比这边没需要他那里的他那一盘啦那一盘干嘛的啥这边干嘛的啥你那家干嘛的啥这一段大家发的啥这一段干嘛没有本来没看到嘛人我别人没有人干嘛的啥但一个做这啥地方都会这样的故意这样就是不明白不行一话一看他们送给门家婆娘面压于这没没没压那边参照都压家发的要家发的所以这样为提供求家好走